ပုံမှန်လေးတုံးချောက်ကတော့ကျွန်တော်တို့ကတော့ပြင်ဆင်တင်တဲ့ပုံမှန်လို့ယူဆရပါတော့။ဘာလို့လဲဆိုတော့ဒီကျွန်တော်တို့ဒီမိုကရေစီသွားတဲ့ခါမှာလည်းအဟံတာဖြစ်စေတယ်။နောက်တစ်ချက်ကကျွန်တော်တို့ဒီမိုကရေစီကိုတောက်ခတ်ထားတဲ့ပုံမှန်များစွာတွေကအရေးကြီးဆုံးပုံမှန်တစ်ခုလို့ကျွန်တော်တို့ကမြင်တယ်။နောက်တစ်ချက်ကဟိုအစ်စ်ဆိုးရရပါတော့။စနစ်တကျစောက်ခွာတဲ့ခါမှာကျွန်တော်တို့ဒီဒီမိုကရေစီကိုဝိုင်းဝန်းဖော်ဆောင်တဲ့ဒီမိုကရေစီဘက်တော်သားတွေအတွက်ပေါ့နော်ခလုတ်ကသင်းဖြစ်စေမဲ့ပုံမှန်တစ်ခုဖြစ်ကျွန်တော်တို့မြင်တယ်။နောက်တစ်ချက်ကကျွန်တော်တို့ဒီပုံမှန်ရှိနေတဲ့တွေကတော့ကျွန်တော်တို့နိုင်ငံမှာဘယ်လောက်ပဲဒီမိုကရေစီပြီးနေပါလေပြောပြောကျွန်တော်တို့နေမှန်တကယ်ရရှိမှာမဟုတ်ဘူးပေါ့နော်။နောက်တစ်ချက်ကစစ်တပ်ကိုကျွန်တော်တို့စစ်တပ်ကသဘောတူမှသာလဲကျွန်တော်တို့ကဒီမိုကရေစီပြောင်းလဲလောက်ကမယ်ဆိုပြီးတော့ဖြစ်နေတဲ့သဘောတရားလေးတွေကိုတွေးရတဲ့အတွက်ဒီပုံမှန်၄၃၆ကပြင်ဆင်တင်တယ်လို့ကျွန်တော်တို့အနေနဲ့ယူဆတယ်။နောက်တစ်ချက်ကတော့ပုံမှန်၄၃၆ကိုကျွန်တော်တို့အကာအကွယ်ယူပြီးတော့မှအခွင့်အလူကန်နေပေါ့မရှိသေးရှင်ပေါ့နော်အဲ့ဒီမိုကရေစီနိုင်ငံမယ်ဆိုတာကျွန်တော်တို့အခွင့်အလူကန်ဆိုတာမရှိရဘူးလေအဲ့ဒီကြောင့်မလို့ကျွန်တော်တို့ကဒီပုံမှန်၄၃၆ကိုပြင်ဆင်ဖို့လို့ကျွန်တော်တို့လုံမအတူအနေနဲ့ရလဲဝင်ရပြီးတော့မှဆန္ဒပြုရတာဖြစ်ပါတယ်ပြင်ဆင်ပါတယ်၄၃၆ကတော့ကျွန်တော်တို့ဒီလူလူတွေဒီလေးသုံးချောင်းမှမပြင်းစာဝတ်နေရတာအချိန်မပြည့်ဘူးသူတို့ဖိနေသည်များကျွန်တော်တို့ခံမှာအဲ့ဒါကြောင့်ဒီလေးသုံးချောင်းကိုကျွန်တော်တို့ပြင်ပြီးရတာဒီဟောပြောပွဲပေါ့နော်အမေစုကိုတိုင်လာရောက်ဟောပြောပွဲကိုနောက်နောက်ဟောပြောပွဲကိုနှစ်သက်လို့ပေါ့နော်အမေစုကိုချစ်လို့အမေစုဟောပြောတယ်ဟောပြောချက်ဒီအားလုံးနှစ်သက်လို့ပါဟုတ်ကဲ့ခင်ဗျာကျွန်တော်ကတော့ခရယာပြင်းနေလာပါတယ်ကျွန်တော်နာမည်ကိုတင်အောင်လို့ခေါ်ပါတယ်ကျွန်တော်ကတော့ရှင်းရှင်းပြောမယ်436နဲ့ပတ်သက်ပြီးတော့မှပြောပြရမယ်ဆိုလို့ရှိရင်ကျွန်တော်တို့ပြင်သူပြင်နေသားတွေအားလုံးကိုလွတ်လပ်ခွင့်ရအောင်ဆိုပြီးတော့ကျွန်တော်တို့ကရှင်းရှင်းပြောတာဖြစ်စီခြင်းနဲ့ဆန္ဒအနေနဲ့အားလုံး85ရာခိုင်နှုန်းကျော်မှအောင်မြင်မယ်ဆိုတဲ့အဋ္ဌံကတော့100ရာခိုင်နှုန်းရှိပြီးတော့မှ85ရာခိုင်နှုန်းမှမကျော်လို့ရှိရင်ကျွန်တော်တို့ကဘလို့မှမတတ်နိုင်တဲ့အတွက်တို့မှချုပ်ထီးရတဲ့အတွက်မခံမရနိုင်လို့ဒီကိစ္စကိုကျွန်တော်တို့ကဖော်ထုတ်ခြင်းဖြစ်ပါတယ်။နောက်ပြီးတော့လည်းရှင်းရပြောတာ25ရာနှုန်းယူရတဲ့တပ်မတော်ကတော့ကျွန်တော်တို့ကိုရှော့ရှော့ပေါ့ပေါ့နဲ့စဉ်းစားပြီးတော့မှလောက်ကြကင်ကြမယ်ဆိုလို့ရှိရင်အားလုံးလူထုနဲ့တပ်မတော်အားလုံးအဆင်ပြေပြီးချုံးမွေးစာဖြစ်အောင်မြင်သွားမယ်လို့ကျွန်တော်ယူဆမိပါတယ်ခင်ဗျာ။မိုးကောင်းအုပ်စုရောင်ခင်ကြီးရွာဥအောင်တော်ဖြစ်ပါတယ်ခင်ဗျာ။ပုံမှန်၄၃၆ကိုပြင်ဆင်ခြင်းသည်အနေနဲ့ကျွန်တော်တို့မခံနိုင်မရလို့အဲ့ဒါကိုပြင်ဆင်ခြင်းလို့လာခဲ့တာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ပြည်သူလူထုမှာဒီအုပ်ဒီပုံမှန်ကြီးနဲ့တော်တော်ခံစားနေရပါတယ်ခင်ဗျာဒီပုံမှန်မပြင်ပေးလို့ရှိရင်ဘယ်လိုနေမှမရပါဘူးခင်ဗျာအဲ့ဒါကြောင့်ပြင်ဆင်ခြင်းလို့ကျွန်တော်တို့လာခဲ့တာပါအဲကျွန်တော်ကတော့နေပြီးတော့ဥတ္တရတီတီမြို့နေရပါမင်းကုန်းအုပ်စုကနော်အဲ့ဒီကနေပြီးကျွန်တော်တို့ဒီဖွဲ့စည်းပုံ၄၃၆ကိုပြင်ဖို့ဟာအတွက်နေပြီးတော့နေပြီးမန္တလေးကိုလာတာပါ။ဘာကြောင့်ပြင်ရင်လာလဲဆိုတော့ဒီ2000ကျစ်ဖွဲ့စည်းပုံဒီ၄၃၆ဟာဒီမိုကရေစီစံချိန်စံညွန်းနဲ့လည်းမကိုက်ညီဘူး။အနာဂတ်မြန်မာနိုင်ငံအတွက်လည်းဒီ၄၃၆ချိန်နေရင်ဒီမိုကရေစီဆိုတာဘယ်တော့မှလည်းရနိုင်မှာမဟုတ်ဘူး။ရာသက်ပံဒီဥရေကြီးရှိနေတဲ့ရေကျွန်တော်တို့ကဒီမိုကရေစီကိုမျက်နှာဖုံးစွတ်တဲ့အနေသားပဲရှိပါတယ်။ကျွန်တော်တို့ဒီ2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးမှာကျွန်တော်တိုင်းသားအပေါင်းစုံတသက်တအားနဲ့ပါဝင်ဆောင်ရွက်နေတာကတော့ကျွန်တော်မြန်မာနိုင်ငံအတွက်အဖက်ဖက်ကလက်ချနေတဲ့အတွက်ကျွန်တော်တို့ဒီ2008ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ချင်တာပါခင်ဗျာပြီးတော့ဒီ2008ဖွဲ့စည်းပုံအခြေခံဥပဒေကိုမပြင်ရင်ကျွန်တော်တို့ဒီတွင်ချင်းချိုင်းရေးလည်းရနိုင်မှာမဟုတ်ပါဘူးပြီးတော့တိုင်းသားအားလုံးရဲ့ယုံကြည်မှုလည်းရနိုင်မှာမဟုတ်ပါခင်ဗျာအဲ့တော့ကျွန်တော်တို့ဒီ2008ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ချင်အောင်ပြင်ချင်ပါတယ်ပြီးတော့ပုံမှန်436ကိုလည်းပြင်ချင်ပါတယ်ဖွဲ့စည်းပုံအခြေခံဥပဒေကကျွန်တော်တို့မြန်မာနိုင်ငံတနင်္ဂနွေနေ့ဝင်အုပ်ချုပ်တဲ့ဖွဲ့စည်းပုံအခြေခံဥပဒေဖြစ်တဲ့အတွက်ကျွန်တော်ဖွဲ့စည်းပုံအခြေခံဥပဒေတစ်ခုလုံးရမှာအသက်သွေးကြောလို့ပြောလို့ရတယ်။ဒီဖွဲ့စည်းပုံအခြေခံဥပဒေကကျွန်တော်နိုင်ငံအတွက်အရေးအကြီးပါလေ။ဒီပုံမှာလည်းဖွဲ့စည်းပုံအခြေခံဥပဒေအနှစ်ချုပ်ဖြစ်တဲ့အတွက်ဒီဥဒီရမှာကျွန်တော်တို့436ကိုပြင်ကိုပြင်မဖြစ်မှာပါ။
4-3-6 ကပြင်းမာဖြစ်မှာမို့လို့4-3-6ဘာလို့ပြင်းမာဖြစ်မှာလဲဆိုတော့4-3-6ဟာတကားပိတ်ထားတဲ့ပုံမှန်ဖြစ်နေလို့ပိတ်ထားတဲ့တကားကနေဝင်လာခဲ့ပါလို့ခေါ်တာကြောင့်လူလူကိုစော်ကားတာအဲ့လိုစော်ကားတဲ့အတွက်ကျွန်တော်တို့ဘက်ကသီးမခံပါဘူးသူဒီဟောပြောပွဲလုံးမဲ့ပုံမှန်4-3-6ကပိုအရေးကြီးပါတယ်။ဘာလို့ဆိုတော့ तू ကပင်မပုံမှန်ပေါ့။ကျန်တဲ့ပုံမှန်တွေပြင်ဖို့အတွက်ဒီ4-3-6ကိုအရင်ပြင်မှရမယ်။4-3-6ကဟိုလွှတ်တော်ထဲမှာလွှတ်တော်ကိုယ်စားလှယ်85ရာခိုင်နှုန်းကျော်မှပြင်ဆင်ရမယ်ဆိုတာ။အဲ့ရကျော်မှဆိုရဲပုံဟိုကသူပြထမ်းချက်ကဟိုမဖြစ်ဘူးပေါ့။မထောက်ခံဘူးပေါ့ကျမတို့က။အားလုံးကဒီတော့ပေါ့လာတယ်ဒီရောက်ပါစေပြီးတော့ကူဒီရောက်ရဲ့ဘူးလေ။ဟောမေ။ဒီရောက်ရောက်ပါစေ။ဒီစတဲ့ရှင်။ဆိုနာ27ရောက်ပိုင်းနောက်ပိုင်းမှာကျွန်တော်ပြောတယ်ကဘယ်အရာဖြစ်ဖြစ်ပေါ့ပေါ့တန်တန်နဲ့ပြောတယ်ကရွေးချယ်လို့မရတော့ဘူး။အသေးသေးကြာကြာအချက်လက်တိတိကျကျတော့တယ်ကရွေးချယ်ရတော့မှာ။ကျွန်တော်2000ရှေ့ဖွဲ့စည်းပုံအခြေခံဥပဒေမှာကျွန်တော်တို့ကဒီငါးစာလုံးမှာကျွန်တော်လည်းတော့အရင်အရေးကြီးတာကျွန်တော်ဒီတိုင်း2008ဖွဲ့စည်းပုံထဲမှာကျွန်တော်တို့ကဒေါ်သန်းစုကသမ္မတအဖြစ်ရေးမှာသမ္မတမဖြစ်စေတဲ့အချက်တွေလေသူတို့တွေအချိန်တို့မှန်မှန်ကန်ကန်ရေးထားတာလည်းမဟုတ်တော့ကြတယ်ကျွန်တော်တို့ကအဲ့ဒါတော့အမှန်ကန်ဖော်ထုတ်ဖို့လိုလာဘူးလေကျွန်တော်တို့ကခေါင်းဆောင်ခေါင်းတပ်ဦးကလိုလာအိမ်တိုင်းမှာလည်းခေါင်းဆောင်ခေါင်းတပ်ဦးကအရေးကြီးလာကျွန်တော်မြို့တွေမှာရွာတွေမှာခေါင်းဆောင်ခေါင်းတရားကမရှိမဖြစ်လို့မရဘူးလေရှိကိုရှိရမယ်အဲ့ခေါင်းဆောင်ကလည်းခေါင်းဆောင်ခေါင်းတွေက25ချက်နဲ့ပြည့်စုံရမယ်ခေါင်းဆောင်ခေါင်း25ချက်ကတော့အပြင်ကျောတွေအပြင်မှာလည်းခေါင်းဆောင်ခေါင်းဖြစ်နေတယ်ဆိုဘယ်လိုမျိုးစိတ်ဓာတ်တွေရှိတယ်ဆိုတာပြောပြလို့ရတယ်ခေါင်းဆောင်ခေါင်းတွေရဲ့အဓိကအမှုရှိနေလဲကျောတွေအပြင်မှာလမ်းသွားလမ်းလာလည်းသိနေတာပဲခေါင်းဆောင်ခေါင်းတယောက်မှဘယ်လိုကိုကြီးလုံးဟိုလေးက4-3-6ပြင်ဆင်ဖို့အတွက်ရေးကြီးရချက်ဖြစ်ပါတယ်အဲတော့ဒီဘွဲကိုတက်ရောက်လာလဲဟိုမေစုကိုဂျုံကြီးလို့အာကိုလို့တက်ရောက်ပါတာခင်ဗျာကျွန်တော်ရှေ့ဘွဲကြီးလုံးအခြေခံဥပဒေပြင်ဆင်တဲ့နေရာမှာလူငယ်တယောက်အနေနဲ့လွတ်လပ်ခြင်းနဲ့စစ်မှန်တဲ့နီးလမ်းမှန်တဲ့ဥပဒေတစ်ခုကိုလိုချင်တယ်နောက်တစ်ခုကလမ်းမှန်မှန်ပေါ်မှာစစ်မှန်တဲ့ဒီမိုကရေစီစစ်ပုံရှောင်လန်းကြတဲ့စိတ်ကဘူလာလမ်းမှန်နဲ့စနစ်ကိုပြန်လို့ဆင်းတယ်ပြီးတော့အရေးကြီးတာက436ပုံမှပြင်ပြီးမှကျန်တဲ့ဥတွေကိုပြင်လို့အဆင်ပြေမယ်လို့လည်းယုံကြည်တယ်။ဒါကြောင့်ဒီဥတွေပုံမှကိုတိုက်ဖျက်ရမယ်။ဒီဥတွေကိုပြီးတော့ပေးဖျက်ပြရမယ်။ကျွန်တော်ကတော့ဒီလူထုဆန္ဒခံယူပွဲမှာလူထုတယောက်နေနဲ့ဆိုရင်ကျွန်တော်အနိုင်တင်ချင်ပါတယ်ပြီးတော့လူထုတယောက်နေနဲ့ခံစားရတာလည်းကျွန်တော်တို့ဒီအသက်ရွယ်ထိကောင်းကောင်းမွန်မွန်မနေခဲ့ရပါဘူးဒီဖွဲ့စည်းပုံအခြေခံဥပဒေအခြေအမြစ်မကောင်းခဲ့လို့ပေါ့နော်အဲ့ဒါကြောင့်ကျွန်တော်တို့အသက်နိုင်ဆုံးပြင်ချင်တယ်ဗျာ